မရှိပဲငါမနေတဲ့တော့ဘူးလေဒီမှာကြောက်ချင်ငါငုံနေတာပေါ်လေအကောင်းဆုံးမစိတ်ငါမင်းမေတာဝရမြေငါကိုချစ်ပေးလေမရှိပဲငါမနေတဲ့တော့ဘူးလေမသိပဲငါဘာမှမလုပ်ဘူးလေနေရှိလာကိုတွေ့လို့ရရငါဆုံးလို့နိုင်နေချစ်ပြောင်းလဲပါမည်အရာရာပြောင်းလဲလာပြီမင်းမကြိုက်တဲ့မကောင်းတဲ့ဇယိုက်တွေအားလုံးငါရဲ့ခေါင်းထဲမှာမရှိသေးကြစွာခေါင်းထဲမှာတည်တဲ့အရာရာပြောင်းလဲလာပြီလေဘာမှမပြောင်းလဲတာရှိမဲ့ချစ်ကနေမှနေမဲ့ဖြစ်နေတယ်အရင်ကနေလဲတည်ပါတယ်ငါချူစရာတွေပဲကတ်နေတယ်နေအခုချိန်ငါနာရှိနေပြီတော့ဘာများငါကထက်လို့မလဲလူတကာကဝိုင်းပြီးစေသူစကားနဲ့တွေ့တိုးရမယ့်အခြေအနေမဟုတ်ပါဝေးလို့သွားမယ့်အစာပြိုးခြင်းရဲ့သမိုင်းဆိုတာလည်းမတွေ့ခဲ့ဘူးပါရစ်ချက်ယူပါတယ်ဟုတ်ပါတယ်နင်တွေ့ဘူးလားပဲငါဖုန်းရဲ့ corner list မှာနေမရှိတဲ့အဲ့ဒါချစ်ဆုံးနဲ့ငါလုံးသမျှဖြစ်များလဲနေပြုံးလေးနဲ့ပဲကူစားခဲ့အခုထားခဲ့တဲ့တန်ရောစင်ကိုဆက်ကမပြတ်အောင်ငါထိမ့်မယ်ငါအိမ်နဲ့ပြဿနာတက်တဲ့နေ့ကငါရဲ့နာကိုနေမဲ့ရောက်လာတဲ့ဟာတာတွေပြောလို့ငါစိတ်မြင်မှုအားလုံးကိုပဲဖြောက်ပါတယ်ဘာကြောင့်မှလဲပြန်တွေးကြည့်ရင်ငါစိတ်မှာပိုသိရတယ်ကျန်တာတွေမရှိချင်နေပါနားမှာနေရှိပေးပါချစ်သူရဲ့မရှိပေးငါမနေတဲ့တော့ဘူးလေဒီမှာကြောက်ချင်ငါငုံနေတာပေါ်လေအကောင်းဆုံးမစိတ်ငါမင်းမေတာဝရမြေငါကိုချစ်ပေးလေမရှိပေးငါမနေတဲ့တော့ဘူးလေမသိပေးငါဘာမှမလုပ်ဘူးလေမင်းရှိလက်ကိုတွေ့လို့ရရငါစိတ်လို့နိုင်နေချစ်ရဲ့ဒါငါတော့ဟာလေမိုးလင်းကနေမိုးချုပ်ထိမင်းအချောင်းပဲတွဲနေမိတိတ်ပွားကရေစက်ကြောင်လားမသိဒီပွားမှာမင်းကိုပုံမျက်နှုံးနေမိငါဘွားရဲ့အရာချက်ကမင်းပဲဖျားကဖန်ဆင်းပေးတဲ့ချစ်နဲ့ရိုးမြေချပေါင်းဖက်သွားဖို့ဒီစိတ်ကူးတွေနဲ့ပဲယူခဲ့မင်းမတွေ့တဲ့နေ့တွေမှာဆိုငါရင်ဖတ်တဲ့လွမ်းတွေကဆိုတဲ့ရက်ကိုတတ်လို့မှတ်တဲ့တန်တန်တာတဲ့ကိုလွမ်းနေတာမို့ပေါ်ပြပြချင်းမဟုတ်လို့ယုံကြည်နေပါသက်စာကိုမင်းတို့ငါတော့ပေးဆက်ရဲတဲ့ပတ်ပတ်ဆက်စကိုချစ်တာမို့တပ်တန်လေးတစ်ခုရဖို့အတွက်ကိုမိုးစက်လေးတွေတော့လိုတာပဲပျော်ရွှင်မှုတွေရှာဖို့အတွက်နာကျင်မှုတွေတော့ရှိမှာပဲဟာတွေကတမတာပဲချစ်ရဲ့ဘာမှတွေးမနေနဲ့ဘာတွေပဲကြုံလာခဲ့ကြော်ဖြတ်သွားမှချစ်တွေနဲ့ဘာကိုမှမတောင်းတတော့ပါမင်းသာငါပဲရှိရင်ပေါ့ဘာကိုမှမကြောက်ကြနဲ့ကွာမင်းတို့ကများငါပေးမှာပေါ့လမ်းခွဲဖို့ဆိုတာဝေးမှဝမ်းနေမှုတွေရဲ့ဘေးခွာကဲလက်ဒီမဖြုတ်နဲ့ကလေးရလဲလန်းလေးရှိနေပေးပါမရှိသေးလာမနေတဲ့တော့ဘူးလေဒီမှာကြောက်တဲ့ငါငုံနေတာပေါ်လေအကောင်းဆုံးမစိတ်ငါမင်းမေတာဝရမြေငါကိုချစ်ပေးလေမရှိသေးလာမနေတဲ့တော့ဘူးလေမသိသေးငါဘာမှမလုပ်ဘူးလေနေရှိလက်ကိုတွေ့လို့ရရငါစိတ်လို့နိုင်နေချစ်ရဲ့ဒါငါဘဝပဲBye.